iSure ရဲ့30 seconds iPhone trace ကနေပြီးတော့ပြန်လည်ကြည့်လိုက်ပါလေ။ Okay ကျွန်တော် iPhone ဒီမှာပေါ့နော်ကျွန်တော်တချင်းဖွင့်တဲ့ app တစ်ခုခုနဲ့ကျွန်တော်တချင်းဖွင့်နိုင်တယ်။ပြန်ပြီးတော့ကျွန်တော်တို့ကင်မရာနဲ့သွားလိုက်မယ်။သွားပြီးတော့ကျွန်တော်တို့ဗီဒီယိုကြောင်းလိုက်မယ်။ကြောင်းလိုက်ပြီးတော့ကျွန်တော်တို့ဗီဒီယိုရိုက်လိုက်တာနဲ့ကျွန်တော်တို့တချင်းကမပါဘဲနဲ့ပိတ်သွားတယ်ပေါ့နော်။ဟိုတချင်းဖွင့်လိုက်မယ်။ပြန်ပြီးတော့ကျွန်တော်ဖိုတိုထဲသွားလိုက်မယ်။ဖိုတိုထဲသွားလိုက်ကျွန်တော်တချင်းကလာနေတော့မယ်။အဲ့ကျရင်ကျွန်တော်ဖိုတိုဒီအဖြူဆက်လေးကိုဖိလိုက်တာနဲ့ကျွန်တော်တို့ရောက်ပို့လိုက်ကြနော်အဲ့ကြရင်ကျွန်တော်တို့တစ်ခါတည်းတစ်ရှင်းရမရက်ပါဘူးအဲ့ကြရင်ကျွန်တော်တို့ကိုကြိုက်တယ်လို့အခုခုကိုရိုက်လိုက်မယ်တစ်ချင်းရောကျွန်တော်စကားပြောတဲ့အတန်ရောကျွန်တော်ရတဲ့ reset video မှာရပါတယ်အားလုံးပဲအသုံးဝင်မယ်လို့ပြောနေပါတယ် iSure ရဲ့30 seconds iPhone trick ကနေပြီးတော့ပြန်လည်ကြိုးစားလိုက်ပါတယ်ကျွန်တော် iPhone နှလုံးမှာပေါ့နော် iCloud account တစ်ခုတည်းနှလုံးဖုန်းနှလုံးလုံးမှာထည့်ထားတဲ့ခါကျရင်ကျွန်တော်တို့တစ်လုံးနဲ့တစ်လုံးပုံလေးတွေကိုကျွန်တော်အထားရှိတာကူးလို့ရပါတယ်အဲ့လိုကူးရဲ့ခါကျရင်ကျွန်တော် error နဲ့မဟုတ်ဘဲနဲ့ကျွန်တော်တို့ဒီ note ထဲကိုဘယ်လိုကူးရမလဲဆိုတော့ကျွန်တော်ပြောပြပါမယ်အရင်ဆုံးကျွန်တော်တို့ပို့ကျင်တဲ့ပုံကိုကျွန်တော်တို့ဒီလက်သုံးချောင်းနဲ့ဒီစုလိုက်တဲ့ပုံစံနဲ့လက်သုံးချောင်းစုလိုက်တာပေါ့နော်အဲ့ဒါ copy လေးပေါ်လိုက်ဒီ copy လိုက်မယ်ပြီးရင်တစ်ဖက်ဖုန်းကကျွန်တော်တို့အဲ့လက်သုံးချောင်းနဲ့ပဲကျွန်တော်ပြန်ပြီးတော့ဟိုဟားတဲ့ပုံစံပြန်လုပ်လိုက်ပြီเนาะအဲ့ကျရင်ကျွန်တော် page ဆော်ပေါ်လာနိုင်မယ်အဲ့ကျရင်ကျွန်တော်တို့ပို့ချင်တဲ့ပုံလေးကဟိုဘက်ဖုန်းရဲ့ note ထဲမှာရောက်သွားပါပြီအားလုံးပဲအသုံးဝင်မယ်လို့မျှော်လင့်ပါတယ် iSure ရဲ့30 seconds iPhone trace ကနေပြီးတော့ပြန်လည်ကြိုးစားလိုက်ပါတယ်ကျွန်တော်တို့ပေါ့နော်ဒီ iPhone တွေမှာကျွန်တော်တို့သုံးထားတဲ့ app တွေရှိတယ်အဲ့ app တွေကိုကျွန်တော်တို့ပိတ်လိုက်ရင်ကျွန်တော်တို့တကယ်မပိတ်ဘူးเนาะအနောက်မှာ run နေသေးတယ်ပေါ့အဲ့ဒါတွေကိုကျွန်တော်တို့ဖြောက်ချင်ကျွန်တော်တို့အကုန်လုံးသိတဲ့အတိုင်းဒီတစ်ခုလက်မလေးနဲ့ကျွန်တော်အောက်ကိုဆွဲလိုက်တာနဲ့ဒီ app တွေကျွန်တော်တို့သုံးခဲ့တဲ့ app တွေပေါ်လာမယ်ပေါ့နော်အဲ့ app တွေကိုကျွန်တော်တို့ဖြောက်တဲ့အခါကျရင်ကျွန်တော်တို့ဒီမျိုးတစ်ခုချင်းစီဖြောက်စရာမလိုဘဲနဲ့အများကြီးတစ်ခါလေးဖြောက်လို့ရပါတယ်ဘယ်လိုလဲဆိုတော့ကျွန်တော်ဒီမှာ app 3ခုရှိရဆိုရင်ကျွန်တော်အဲ့3ခုလက်3ချောင်းနဲ့အဲ့လိုမျိုးအမြန်ဖြောက်လို့ရတယ်ပေါ့အားလုံးပဲနောက်ဗီဒီယိုမှာပြန်တွေ့ပါမယ်ကျွန်တော်တို့ဘယ်ပဲတော့တာပေါ့နော်ခီးပဲတော့တာဘယ်ပဲတော့တာအမြင်တရှင်းနားထောင်နေတဲ့လူတွေအတွက်ကျွန်တော်တို့ဝယ်တဲ့ပစ္စည်းတွေကျွန်တော်နည်းနည်းညှို့မေးချင်ပါတယ်เนาะကျွန်တော်ပထမဆုံးပြောချင်တဲ့ပစ္စည်းလေးကကျွန်တော်ဒီ GBS ထုတ်ထားတဲ့ Flip 5 Bluetooth speaker လေးပါဒီကောင်လေးကိုကျွန်တော်ဘာလို့ recommend ပေးလဲဆိုတော့ဒီကောင်လေးက base နာတော့ကျွန်တော်ကိုယ်တိုင်နားထောင်ကြည့်ပွားကြီးလုံးဝ perfect ပဲအဲ့အပြင်ကျွန်တော်တော့တဲ့ကြိုက်တဲ့အချက်ကတော့ရေစိုးလုံးဝခံတယ်ရေစိုးလုံးဝခံတယ်ကျွန်တော်တို့ဥမာပူးပါတီသွားတာဖြစ်ဖြစ်ကျွန်တော်ရေကူးကံမှာဓာတ်ပုံရိုက်ချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်ကန်းချီသွားတာဖြစ်ဖြစ်တရှင်းလေးဖွင့်ပြီးတော့အလုပ်လုပ်ချင်တဲ့လူတွေအတွက်အဆင်ပြေတယ်ပါတီလုံးဝအတွက်ဆိုရင်လည်းကျွန်တော်ပြောသလို base နာ perfect ဖြစ်တော့လုံးဝအဆင်ပြေပေါ့နောက်တစ်ပစ္စည်းတစ်ခုကကျတော့ကျွန်တော်အဲ့လိုမျိုးမဟုတ်ဘူးဒီနေ့ကွဲတာကျတော့ကျွန်တော် GBS ထုတ်ထားတဲ့ Clip 4 Bluetooth speaker လေးပါသူကကျတော့ဒီမှာကျွန်တော်ပြလိုက်တဲ့ J လေးပါတယ် J လေးပါတော့ကျွန်တော်တောင်းနေပါတက်တဲ့ခါကျရင်ကျွန်တော်လွှဲနေချိတ်ပြီးတော့တရှင်းဖွင့်လာပြီးကျွန်တော်တို့ move ပြနဲ့ချိတ်တာလုပ်လို့ရတယ်ဘယ်တော့တည်လို့ရတယ်ကျွန်တော်ချိတ်တဲ့အချက်ကကျတော့ site ပါသေးတာပါ site ကသေးပြီမဲ့အတန်းအများကြီးကျေပါတယ်အဲ့လိုမှမဟုတ်ဘူး speaker မကြိုက်ဘူးတယောက်တည်းချေးနေတယ်ဆိုရင်တော့ကျွန်တော်တို့ဒီ GBS က Bluetooth headphone လေးကိုကျွန်တော်ညွှန်းနေပါတယ်ဒီကောင်လေးကကျတော့ကျွန်တော်တို့ base တန်ကတော့ဗျာကျွန်တော်တို့ဒီလုံးဝဟိုဘယ်လိုပြောမလဲတခြားနေရာကိုရောက်သွားလို့မျိုးပေါ့နော်ကျွန်တော်တို့လုံးဝ user ရဲ့အရာသာပြေးသွားရမယ်နောက်တစ်ခါကျတော့ကျွန်တော်ကဒီကောင်ကကျတော့တစ်ခါအားပြည့်တွင်နိုင်40ခန်းနိုင်40ဆိုတော့ကျွန်တော်2ရက်နီးပါပေါ့နော်အဲ့တော့ကျွန်တော်တို့ကြီးသွားရင်ဒီကောင်လေးကကားစီရပြပြဘယ်နားမှာတုံးလို့အဆင်ပြေiSure ရဲ့30 seconds iPhone trace ကနေပြီးတော့ပြန်လည်ကြိုးစားလိုက်ပါတယ်ကျွန်တော် iPhone နေမှာပေါ့နော်ကျွန်တော် gallery ထဲဝင်လိုက်မယ်ဝင်လိုက်ပြီးကျွန်တော်တို့ဓာတ်ပုံလေးရှိရပေါ့အဲ့ဒီမှာကိုဆက်လက်မှတ်ချင်တဲ့ဓာတ်ပုံတွေကတစ်ခုကိုကျွန်တော်တို့ဖိလိုက်မယ်ပြီးပြီးတော့ကျွန်တော်တို့ဘေးကိုဆွဲတာနဲ့အခုလိုမျိုးကျွန်တော်လန်တာပေါ့နော်အဲ့ပုံလေးကလိုက်ပြီးတော့ကတ်နေမယ်အဲ့ကျရင်ကျွန်တော်တို့တခြားထပ်ဆက်လက်ချင်တဲ့ပုံလေးကိုကျွန်တော်အခုနှိပ်တယ်လို့မျိုးနှိပ်လိုက်တာနဲ့တော့အလိုလိုနည်းကျွန်တော်ရဲ့ selection group တွေပုံလေးရောက်လာမယ်ပေါ့နော်ဟုတ်ပြီအဲ့ပြီးသွားရင်ကျွန်တော်တို့ဒီကနေပြီးဒီဘက်လက်နဲ့ကျွန်တော်ဖုန်းထွက်လိုက်မယ်ထွက်ပြီးတော့ကျွန်တော်ဒီဘက်လက်ကခိုင်ထားတဲ့ပုံလေးတွေကိုကျွန်တော်ကြိုက်တဲ့နေရာမှာတုံးလို့ရပါတယ်ဘယ်လိုလဲဆိုတော့ကျွန်တော် note ထဲပဲထည့်တယ်ဒါမှမဟုတ်ကျွန်တော် message ရပဲပို့မယ်ပဲဖြစ်ဖြစ်ကျွန်တော်ပို့လို့ရပါတယ်ဘယ်လိုလဲဆိုတော့ကျွန်တော်ဥပမာဗျာကျွန်တော် SMS message ပေါက်ထဲဝင်လိုက်မယ်ကျွန်တော်ဒီ message ကိုပို့မယ်ထားပါတော့အဲ့ဒါကျွန်တော်တို့ပုံလေးကိုကျွန်တော်ဒီစာရေးတဲ့နေရာတွေမှာကျွန်တော်လွှတ်လိုက်တာနဲ့ကျွန်တော်တို့တော်တူ input ဖြစ်သွားပါလိမ့်မယ်အဲ့ပြီးရင်တော့ကျွန်တော်တို့ send button လေးနှိပ်တာနဲ့ကျွန်တော်တို့ message ပို့ပေးတာဖြစ်သွားပါပြီ iSure ရဲ့30 seconds iPhone trace ကနေပြီးတော့ပြန်လည်ကြိုးစားလိုက်ပါတယ်ကျွန်တော်တို့ iPhone တွေပါပေါ့နော်ဒီ app တွေထားရတဲ့ဒီ interface page တွေရှိရပါတော့ကျွန်တော်ဒီတွေကစာမျက်နှာလေးဖြောက်ကျင်တာဖြစ်ဖြစ် hide ကျင်တာဖြစ်ဖြစ်ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်ပြောပြပါမယ်အရင်ဆုံးကျွန်တော်တို့ screen တွေကတနေရာကိုကျွန်တော်တို့ဖိလိုက်ပါဖိလိုက်ရင်ကျွန်တော်တို့ဒီမှာပေါ့နော်အဲ့ app တွေရဲ့ဘေးနားမှာအနုလက္ခဏာလေးနဲ့ပေါ်လာနေမယ်အဲ့အောက်မှာကျွန်တော်တို့ဒီအဆက်လေးဟာလေးတွေ့အဆက်လေးနေပေါ့နော်အဲ့နေရာတွေ့မယ်အဲ့အရာလေးကျွန်တော်ဝင်လိုက်ရင်ကျွန်တော်မှရှိရဲ့ page တွေအကုန်လုံးပေါ်လာပါရင်မယ်အမှကျွန်တော်ကိုဖြောက်ကျင်တဲ့ page ဒါမှမဟုတ်ကို hide ကျင်တဲ့ page ကိုကျွန်တော်တို့အမှန်ချစ်လေးကိုဖြောက်လိုက်တာနဲ့အဲ့ page ကကျွန်တော်တို့ဒီမှာရှိမှာမဟုတ်တော့ပါဘူးပြီးရင်ကျွန်တော် down ကလုံးနှိပ်လိုက်ရင်ပြောင်းသွားပါပြီ